6ခွက်ကြီးပဲဟုတ်ပါတယ်အမလေးဟုတ်တာဟုတ်အာရောတော့လေဘူးကောဟုတ်ပါအာကြီးမတော်ဘူးရောဘယ်နဲ့တည်ဟုတ်ပါပြီဒီလိုရောဟုတ်တာဟုတ်ပြီလားမင်းမပေးရပြီရောမုံသားကြီးဟုတ်တယ်ပါရဲ့သမီးလားလေသမီးရဲ့လာဟုတ်လေဘာလို့ကြောက်တာမလုံးရောမင်းမပေးရပြီသမီးလေးကလူပြတာကိုလားလာမင်းမပေးရတယ်ဘာလို့ကြောက်တာဘာလို့လဲကိုမျိုးဘာတည်းလားကိုမျိုးတို့ကိုလိုက်ငါကတည်းကကိုမျိုးတည်းရမလားမလေးအားကကျွန်တော်ဆက်သွယ်ပြီးတယ်မင်းတို့ကျွန်တော်အေးကြောက်ပါလေတမီးလည်းပူပြီးတော့ကောင်းစီနေတယ်မေးတော့ဝမ်းသာကြတဲ့ချင်းနေတာပြောပေးတာမေးရဲ့တာပေါ့နော်ဒီအကြီးဆုံးပေါ့ဒီညီမလေးရဲ့အဖေပေါ့ဒီအကိုနဲ့ဆိုရင်ညီအကိုတော်တယ်ပေါ့နော်အဲ့ဒီအကိုကြီးကအခုအမေတို့စီကိုညီမအနေနဲ့စင်ပေါ့နော်အဆက်သွယ်လာလောက်ခိုင်းတာသူမိဘတွေကိုကျွန်တော်တို့ရှာခိုင်းတယ်ရှာလို့ကျွန်တော်တို့သိတဲ့လောက်ရှာလာအစ်မပြေလို့လာတယ်ဟုတ်တယ် तू အခုထိုင်းမှာရောက်နေတာ तू ကအမေတို့နဲ့ဒီထိုင်းရောက်ပြီးတော့မှအဆက်အသွယ်လုပ်တဲ့ဖုန်းကတစ်လုံးနဲ့ရှိတာကျိုးဖုန်းနဲ့အဲ့ဒီဖုန်းကတခြားတယောက်ကိုရောင်းလိုက်တယ်ဆိုတာအဲ့ဒီကိုကြီးပြောပြတာအဲ့ဒီဟာနဲ့ကနေစပြီးတော့အမေတို့စီကိုသူ့ဘက်မှာလဲဟိုဘက်ကနေသူဘလို့မှကိုပြောပြလို့မရဘူးပေါ့နော်ပြောပြလို့မရတဲ့သူ့ရဲ့အခက်အခဲတွေကြောင့်ဒီဘက်ကိုလဲသူဘယ်ကိုဆက်သွယ်လို့ဆက်သွယ်ရမယ်မသိတဲ့အခက်အခဲတွေကြောင့်လုံးဝသူဆက်သွယ်လို့မရတာပါတဲ့ခုကျမှလည်းဒီအိမ်ကစပယ်နေတော့အဲ့တော့သူကလက်ရှိသူ့အဖေရဲ့အမေရဲ့ပေါ့နော်တက်ရှိသင်ချာရှိသေးတာလားသူသိချင်တယ်တဲ့နောက်တစ်ခုကဟိုဟာကြီးကလိန်ခုကြီးအားကြီးတော့ပါရဲ့အဲ့သူ့မှာသမီးလေးရှိတယ်ဆိုတာညီမလည်းမသိဘူးသူကသမီးဒီလိုလားသမီးညီမလေးလာပါအောင်ကိုကြီးကိုပြန်ပြရပါဦးတော့သမီးကိုကြာဒီလိုရိုက်ပြီးတော့ဟိုပို့မှာဦးလည်းဆက်သွယ်ရကိုကပြောလိုက်ပါဒီရတော့မယ်လို့အမေလာပါအောင်လာသမီးဒီလားနေဖေးပြန်သွားပါဆက်ရှင်းနေတော့သမီးလာဖြူသွားပြီဒီမှာအဲ့ဒါလာသမီးလာကျွန်တော်လည်းကျွန်တော်သိတဲ့လောက်တော့ live ပေါ်တင်တာပဲလေဒါပေမဲ့ကျွန်တော်တို့ကြားကျွန်တော်ဟိုဒါလည်းအကုန်လုံးချိတ်ဆက်ပြီးတော့ခဏခဏဒါကကျွန်တော်ဆက်သွယ်ပြီးတာအမေတို့ကျွန်တော်နေကြပါလေသမီးလည်းပူပြီးတော့ဒီကောလုံးလာကြားကြအောင်ဟိုကလာတော့ဆက်သွယ်ကြတယ်ကိုကြီးပြောတာသူ့ရဲ့နာမည်ကလည်းဟုတ်တယ်မဟုတ်တယ်အမေသူ့သက်ရှင်တာသိလို့ရှိရင်လည်းတဲ့အမေတို့အရန်ဝမ်းသာမှာတဲ့သူကကျွန်တော်တို့အဲ့တော့လက်မရှိအောင်နေတာဒီလိုပါလေဒီရဖို့ပြေးတာမြန်တော့ဆက်ပြရတယ်ကျွန်တော်တို့ခြားပိုင်းကျွန်တော်တို့ရအောင်ဟုတ်မေတို့တက်ရှိထင်ရှားရှိသေးလားပေါ့နော်ညီမလည်းမျောလင်းချက်တွေအများကြီးနဲ့လာတာဒီဖုံးဆိုးပေါ့နော်ခရဲစုကျေးရွာလေးဒီကျုပ်တော့အရှိကျေးရွာအုပ်စုဆိုပြီးတော့လေဒလူးယုံမျိုးနဲ့ဆိုပြီးတော့ဒီအမေနာမည်နဲ့ညီကို3ယောက်ရှိရရဲ့ညီမလေး1ယောက်ရှိရရဲ့ပဲတည်တာတမီးလည်းတခြားအချက်လက်တွေမသိဘူးအဲ့ဒါပဲရှိရတယ်ဟုတ်သူတို့ကသားလေး1ယောက်နဲ့သမီး1ယောက်ရှိတယ်အဲ့ဒီအကြောင်းတော့ तू ကဖက်မပြောအဲ့ဒီအကြောင်းတော့ तू ကဖက်မပြောထားဘူးလုံးမကိုမလွဲမရှောင်တာအကြောင်းရင်းနေကြဆက်သွယ်လို့မရတာတဲ့တအားဟုတ်ပေါ့နော်သူပြန်လာဖို့လုပ်တော့လေဒီနိုင်ငံရေးအခြေအနေတွေရဲ့နဲ့ပြန်လာလို့မရတဲ့ဟာတွေရှိတယ်တဲ့သူမိဘတွေကတော့ပြောတာတော့တမီးရဲ့ဟုတ်ဒီကားဦးတော့လာအမေအကြီးတော့ဖြစ်နေတာဒါမေးတာမှအကြီးကျယ်တော့ပြန်တော့ဟုတ်လေဟုတ်တယ်သူသားဟိုဘက်ကမှအဲ့တော့ကြားနေတာသူသားသူလည်းတစ်ဖိုက်တယ်ဥပ္ပယုံနဲ့ဖြစ်တာသူကြီးအသေးပြောတယ်ဘာပဲမပြောအမေရှိနေတာဆိုတော့သူ့တော့လည်းအားရှိစေရပဲခါတိုင်းလဲသူကတခြား group တွေကနေဆက်သွယ်ဖို့လုပ်သေးတယ်လို့တော့အရန်ဝေးနေတာတမီးဟင်းသရာဆိုတော့ဒီဒနူးပြူနဲ့ဆိုအရန်မလန်းတော့တမီးကဒီကိုတစ်ချက်လာပေးတာဟုတ်လာပြီးတဲ့လာအကိုအိမ်မှာအကိုအမေနဲ့လည်းတွေ့ပြီးအကိုသမီးလေးလည်းတွေ့ပြီးအကိုမြင်နေတာဒီမိသားစုကအကိုမြင်နေလို့ကိုဗီဒီယိုလေးဖွင့်လိုက်ပါလားဖုန်းကင်မရာလေးဖွင့်လိုက်ပါလား
ကိုညီမ ဒါတော့မှန်တယ်တော့ဆိုင်တယ် โอเคရပြီအမေရအမေရုံရင်ပြမယ် အဲ့လိုကြားကောင်စောက်ခွက်ကြီးပဲ ဟုတ်ပါတယ် အမလေး ဟုတ်တာဟုတ် အာဟော တော့ အမလေးအမေကိုအာကြီး မကသမီးရော မင်းကလည်းကြည့် သူသမီးဒီလိုကြီး ဟုတ်တာဟုတ် သမီးလာလေသမီးပြေး မင်းမသေးရပြီရော မုံသားကြီး အမလေးပါရဲ့ သမီးလာလေသမီးရဲ့ လာဟဲ့လေဘာလို့ကြာတာမလို့ရောမင်းမသေးရပြီဒီသမီးလေးကလူပြတာကိုလားလာမင်းမသေးရတယ်ဘာလို့ကြာတာဘာလို့လဲကိုမျိုးသွားပြီလားကိုမျိုးတို့ ကဲကိုလိုက်ငါကတည်တာကိုမျိုး အမလေး တည်ရမလား အမလေး ဒီမှာလေးလို့ ဟဲ့ငါမအသေးမတော့ဘာပြောသားပါ လာကြည့်တယ်မလားပဲ ဟဲ့ ကျွန်တော်ဘာလာဖဲလို့မသေးပါဘူး ကိုသမီးလေး သမီးလေးလေအဲ့ဒါသမီးလေးမကတူးလေမကတူး တားလေးကိုလာတားလေးကိုလာတားကြီး ပါလေ လာပြောလေကွာ ပါလေရဟိုမှာအဲ့ဒါ သူ့ရဲ့သားဒီမှာမဟုတ်အကွေးမှာအိမ်အောင်ကြနေအကွေးမှာအိမ်အောင်ကြနေ ဒါရဲ့အမေသေးသွားပြီအောင်မေးလို့ တားလေးပြောတာ တကယ်ကိုသူလည်းစကားမထွက်တော့ဒါစိုးတာလား မဲပြောလိုက်တော့ ဝမ်းသာလို့ဝမ်းသူဒီမှာပြေးကြတယ်ဒါလေးကွာ အသက်မရှိတော့ဘူးပဲထင်တာဗောကြာပါဟာကြီးကလေးမလေးပစ္စည်းလေးတွေကမှထွက်သွားတာ ရွယ်လေးရဲ့ထွက်သွားတာ အဲ့ဒီရွယ်လေးကကြောက်ပါ အခုသမီးလေးကအကိုသမီးလေးကအကြောင်းသူဖြစ်နေပြီဒုတိယနေ့ညီမလေး တက်ပါအောင်မယ်တက်ပါအောင်မယ် တော်ပြီမငုံနဲ့တော့ တော်ပြီမလို့တော့ကိုဘာရွယ်ပြန်မငုံ ဒီမှာလည်းအဆက်တယ် ဆက်လာ ဒီမှာလေးကလေးကဒီမှာကြားကောင်အတန်ကျုပ်ကလည်းကြားကောင် သွားပြီရောက်ရဲ့ အဖေသေးသွားလား၄နှစ်သားကြီး သူကအခုပဲမှာ အဖေသေး ခိုင်းပါနဲ့လူရဲ့ဘလို့မှအဆက်အသွယ်မရလို့တဲ့သူဆက်သွယ်တဲ့ဘဝရောက်လိုက်ပြီလို့ပြောလို့တဲ့ဥမာအမေလာ ငါ တော့ တို့လည်း နား ချစ် ထောင် တယ်ငါတို့လည်းချစ်တယ်ရတာ ဘူးလူလား ဘလို့မှရှာလို့မှမရတာသူတို့ကလည်းအဆက်တွေ ဘာပြောတာနားထောင်သမ်းပါတဲ့ ဘမ အမလေးကတော့အဲ့မှာချက်ကြီးတော့ဒါဆက်တဲ့ပုံအင်းတရားကိုရောင်းလိုက်တယ်ပြောလို့မရတော့ပြောလို့မရတော့ မဲ့လေ အေးဟုတ်တယ်သူရောင်းလိုက်တာရောင်းလိုက်တော့ဆက်တယ်လို့မရတော့တော့ပြောကွာအချင်းအစားအပြေမစုံတော့ဟိုမလေးတော့ပြန်စင်းလို့မရအောင်ပြန်စင်းတော့ဆက်တယ်လို့ပြောသူတို့လည်းဆက်တယ်တွေ့ရသူတို့လည်းဆက်တယ်တွေ့ရငါတို့တော့ဖျားဝဲချောင်းဒီကလေးမတွေက သူကအခုအဲ့မှာဟိုစားဘယ်နေရာမှာဒါလုပ်နေရတယ် အဲ့လိုမေးရအောင်ပါ ကိုမျိုးမင်းတော်တွေမင်းတော်တွေ အမလေးအမေ လာကားတွေမှာကြာဖလို့ရတယ် မင်းရဲ့နောက်မှမေးပါအဲ့ဒါ အဲ့ဒါ အရင်မကြည့်ပါဘူး သူပြန်လာဖို့ပါပါလို့ လက်သူပြန်လာဖို့ မင်းဟိုကနားနေ ဒါလေး ဒုတိယကျက်လားပြောလိုက်ဦး ဘာမှမပြောနဲ့ ဘိတ်ပြန်လာ